ဟုတ်ကဲ့ဆီယမခင်ဗျာအခုဆိုရင်ဆီယမရဲ့အေရှားတိုင်းမီဒီယာမှာရေးသားခဲ့တဲ့ဆောင်းပါးကိုအခြေခံပြီးတော့မြန်မာနိုင်ငံမှာလူ10သန်းကနေ15သန်းလောက်အထိပေါ့နော်ကိုဗစ်ရောဂါကြောင့်တိတ်ဆုံးနိုင်နေဆိုတဲ့ဘာသာပြန်ဆောင်းပါးတွေလူလူကြားမှာပြန့်နှံ့နေပါတယ်တချို့ကလည်းထိတ်လန့်မှုတွေပူပန်မှုတွေဖြစ်နေပါတယ်အခုလိုမျိုးမူရင်းဆောင်းပါးရှင်ဖြစ်တဲ့ဆီယမအနေနဲ့ဘာများရှင်းပြကြမှာလဲခင်ဗျာ Yes my understanding is a local media outlet that is ဒါတလကတော့ Facebook ပေါ်မှာလူသိများတဲ့ပြည်ရင်းသတင်းဌာနတစ်ခုကဒီဆောင်းပါးကိုဘာသာပြန်ပြီးပေါ်ပြတဲ့အခါမှာကျွန်မဆိုလိုချင်တဲ့အတိတ်ပဲအပြည့်စုံပါမသွားတဲ့အတွက်ဖြစ်ပါတယ်ဒီဆောင်းပါးမှာမြန်မာနိုင်ငံမှာကိုဗစ်ကရောဂါပြီးဆုံးသွားတဲ့အချိန်မှာလူရေ10သန်းကနေ15သန်းလောက်ထိရော့ကျသွားနိုင်တယ်လို့ပြည်သူ့ကျန်းမာရေးကျွမ်းကျင်သူတယောက်ကခန့်မှန်းထားတယ်လို့ရေးထားပါတယ်ဒါကဒီနှစ်ဓမ္မမှုလာမဲ့တနှစ်နှစ်နှစ်အတွင်းလူ15သန်းလောက်ထိကိုဗစ်ကရောဂါနဲ့သေဆုံးလိမ့်မယ်လို့ဆိုလိုတာမဟုတ်ပါဘူးချင်းကိုဗစ်ကရောဂါနဲ့ဖေဗရီ1ရက်စစ်အာဏာသိမ်းမှုနှစ်ခုပေါင်းကြောက်လာမဲ့9နှစ်ကနေ10နှစ်လောက်ကာလအတွင်းမြန်မာနိုင်ငံလူဦးရေရဲ့25ရာခိုင်နှုန်းလောက်ထိခိုက်ဆုံးရှုံးကြရမယ်လို့ပြောကျင်တာပါစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းကျမ်းမာရေးဆောင်ရှောက်မှုစနစ်တစ်ခုလုံးပြိုကျသွားတဲ့အတွက်မလိုအပ်ဘဲဖြစ်လာတဲ့နှစ်နာဆုံးရှုံးမှုတွေရဲ့အနာသိမ့်လိုက်လို့မရတော့တဲ့ဖွံ့ဖြိုးတိုးတက်မှုတွေရဲ့မြန်မာလူထုကရသင့်ရထိုက်တဲ့အကျိုးခံစားခွင့်တွေမရနိုင်တော့တာတွေရဲ့ကိုခြုံငုံပြီးပြောထားတာဖြစ်ပါတယ်။မနိုင်ငံမှာ TV ယောဂသည်တွေဆိုရင်လိုအပ်တဲ့စေဝါနဲ့ဆက်ပစ္စည်းတွေတင်သွင်းဖြန့်ဖြူးတဲ့ supply chain ကွန်ရက်ကအရင်ကတည်းကအလွန်ထိခိုက်လွယ်တဲ့အနေအထားမှာရှိနေပါတယ်။ခုဆိုရင်ဆေးရုံဆေးကန်းတွေကပုံမှန်ကျန်းမာရေးဆောင်ရှောက်မှုမပေးနိုင်တော့တဲ့အတွက်ရှိပြီးသား TV ယောဂစီဂျိုနဲ့သွေးရိုးနှလုံးယောဂသည်တွေအသည်နဲ့ကြောက်ကပ်ယောဂသည်တွေအပြင်ကိုဗစ်မဟုတ်တဲ့တခြားရာသီပေါ်တုတ်ကွေးဖြစ်တဲ့သူတွေအားလုံးကခုဘယ်မှာသွားပြီးဆေးဝါးကုသခံယူကြမလဲဆိုတာတကယ်ပဲစိုးရိမ်မှုကောင်းပါတယ်ဆေးကုသမှုမခံရလို့ကိုဗစ်ကြောင့်မဟုတ်ပဲတခြားယောဂတွေနဲ့သေဆုံးကြရသူတွေလည်းအများကြီးရှိလာနိုင်ပါတယ်ဒါတွေပြင် underground ပုံစံနဲ့တနိုင်တစ်ပိုင်းကုသပေးနေတဲ့ကျမကြီးဝန်ထမ်းတွေကိုဖမ်းနာစည်းရာတွေလုပ်နေတဲ့အတွက်အခြေအနေပိုဆိုးစေပါတယ်ဒီဆောင်မရဲ့ယူရချက်ကအလွန်အရေးကြီးတဲ့အချိန်မှာအုတ်ချုပ်သူအစိုးရကလုတ်တင့်လုတ်ထိုက်တာကိုမလုတ်လိုက်တဲ့အတွက်ရရှိမှာနောက်ဆက်တွဲဆိုးကျိုးတွေကြုံလာရတော့မှာကိုအသိပေးချင်တာပါမြန်မာလူလူကျမထိတ်လန့်တုန်လှုပ်မှုတွေဖြစ်သွားဖို့မရည်ရွယ်တာသိကြပါတယ်ဒီဆီယမရဲ့ဒီဆောင်းပါးထဲမှာကိုဗစ်ကာကွယ်ရေးပစ္စည်းတွေဖြန့်ဖြူးရောင်းချတာကိုအစ်စ်အစိုးရကချုပ်ကင်ထားတဲ့အကြောင်းနဲ့နောက်ပြီးအောက်ဆီဂျင်ဆက်ပစ္စည်းတွေတင်သွင်းလာတဲ့ကွန်တိန်နာတွေကိုစိတ်ကမ်းမှရောက်နေမယ်ဟိုအာနာဘိုင်ကထုတ်ယူခွင့်မပေးတဲ့အကြောင်းတွေလည်းရေးထားပါတယ်ဒါတွေနဲ့ပတ်သက်လို့ဗာများပြောပြချင်ပါလေ If it's possible that the civil disobedience movement may have slowed things down at the port ဟုတ်ပါတယ်စိတ်ကမ်းမှာတောင်တင်နေတဲ့အောက်ဆီဂျင်ပစ္စည်းတွေထုတ်မရတာဝန်ထမ်းတွေ CDN ဝင်နေလို့ဖြစ်နိုင်ပါတယ်ဒီပစ္စည်းတွေထုတ်ယူနိုင်မှုကျန်းမာရေးဝန်ကြီးဌာနနဲ့အကောက်ခွန်ဦးစီးဌာနတွေမှာလည်းတာဝန်ရှိပါတယ်စစ်ဆိုးရွားကတနိုင်တဲ့ဘက်အောက်ဆီဂျင်ဖြည့်ပေးတဲ့လုပ်ငန်းတွေကိုတားမြစ်တာအမှန်ဖြစ်ကြောင်းသူတို့ကိုယ်တိုင်ကထုတ်ပြောခဲ့ပြီးပါပြီကာယောဂါဖြစ်နေတဲ့အချိန်မှာလိုအပ်တဲ့ဆေးဝါးနဲ့ဆက်ပစ္စည်းတွေအလုံးလောက်မရှိတဲ့အတွက်အရေးပေါ်လိုအပ်နေသူတွေပဲရဖို့အစိုးရကကတ္တထိန်ချုပ်တာဘယ်နိုင်ငံမှာမဆိုရှိတတ်ပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာစစ်အစိုးရရဲ့ပုံလင်းမြင်သာမှုမရှိတာနဲ့သူတို့လူရပေါ်တာဝန်ယူမှုမရှိတာကြောင့်ပြဿနာဖြစ်နေတာပါဥပမာပြောရရင်ပြီးခဲ့တဲ့အပကမူဆင်နဲ့မြဝတီကနေဝင်လာတဲ့အောက်ဆီဂျင်အရေးတွေတက်ဆောင်လာတဲ့ထရက်ကားတွေကအောက်ဆီဂျင်တွေဘယ်ရောက်သွားလဲဘယ်မှာသုံးနေလဲဆိုတာလုံးဝမသိရပါဘူးကျွန်မရေဝန်ကြီးဌာနကလည်းထိထိရောက်ရောက်သတင်းထုတ်ပြန်ပေးတာမရှိပါဘူးဒါကြောင့်မို့စေဝါပစ္စည်းတွေကိုအရေးပေါ်လိုအပ်နေသူတွေကိုပဲအသုံးပြုနိုင်အောင်လို့အစိုးရကထိန်းချုပ်တာလုပ်လို့ရှိပေမဲ့အခုစစ်ကောင်စီကအမှန်တကယ်ပဲအဲ့ဒီလိုလုပ်ပေးနေသလားမသိနိုင်ပါဘူး။နောက်ပြီးလက်ရှိအချိန်မှာ COVID-19 ရောဂါတန်းခံနေရတဲ့ပြည်သူတွေအတွက်ဘလို့အပြောင်းအလဲတွေများလုပ်ပေးဖို့ပေါ့နော်အခုအာဏာသိမ်းထားတဲ့စစ်ကောင်ဆောင်တွေကိုဘလို့အကြံပြုချင်ပါလဲ။So I think there's two parts to that question. တနေ့ပတ်သက်လို့သူတို့မှနိုင်ငံရေးအရလုပ်ပေးခြင်းစိတ်ရှိမရှိဆိုရာရဲ့သူတို့မှာလုတ်ပေးနိုင်တဲ့အစွမ်းအစရှိမရှိဆိုရာရဲ့ပေါ်မှာမူတည်ပါတယ်ပြည်သူတွေရဲ့အသက်မဆုံးရှုံးရအောင်သူတို့အမြန်ဆုံးလုတ်ပေးရမယ်အပြောင်းအလဲတစ်ခုကတော့နိုင်ငံတကာကအကူအညီတွေဆေးဝါးကုသပေးမယ့်အဖွဲ့အစည်းတွေဝင်ရောက်လာခွင့်ပေးဖို့ပါပဲနောက်အာဖရိကနိုင်ငံတွေမှာအီဘိုလာရောဂါဖြစ်ပေါ်တဲ့အချိန်ကဒီလိုပဲနိုင်ငံတကာကအကူအညီတွေကိုဝင်ခွင့်ပေးခဲ့ပါတယ်
အာဏာသိမ်းစစ်ကောင်စီကဒီလိုလုပ်ပေးခြင်းစိတ်ရှိသလားသေချာမပြောနိုင်ပါဘူး။ကျမရင်ဝန်ကြီးဌာနကလည်းစိတ်ကမ်းမှရောက်နေတဲ့စက်ပစ္စည်းတွေကိုထုတ်ယူခွင့်ပေးဖို့နဲ့အသက်ရောက်လာတဲ့အောက်ဆီဂျင်တွေကိုလူလူကြားဖြန့်ဖြူးပေးနိုင်မှုဦးစားပေးသတ်မှတ်ပြီးလုပ်တင်ပါတယ်။ဒီလိုဖြစ်ဖို့အတွက်ထိပ်ပိုင်းကစစ်ကောင်ဆောင်တွေကအမိတ်ပေးမှပဲဖြစ်နိုင်မှာပါ။နောက်ဆုံး COVID-19 ရောဂါကူးစက်ခံထားတဲ့လူနာတွေနဲ့ဒီသူတို့ရဲ့မိသားစုဝင်တွေကိုဘာများဘလို့သတင်းစကားများပါကြမှာလဲခင်ဗျာ။စိတ်ဓာတ်မကျဘူးနဲ့ကာကွယ်ဆေးမထိုးရသေးပေမဲ့အချိန်တန်ရင်ယောဂါပုဂ္ဂိုလ်တိုက်ဖြတ်ပေးမဲ့ antibody တွေထွက်လာပြီးပြန်ပြီးတော့ကျန်းမာလာနိုင်ပါတယ်လို့ပြောကြမှာတယ်။အခုဆိုလဲပြန်ကျန်းမာလာတဲ့သူတွေအများကြီးရှိပါတယ်။ကာယောဂါကာလအတွင်းမှာချင်းချင်းရိုင်းပင်းကူညီကြတဲ့ပြည်သူတွေပရဟိတအဖွဲ့ဝင်တွေအားလုံးရဲ့လွတ်ရက်ကလေးစားဂွန်ပြူထိုက်ဆရာဖြစ်တဲ့အကြောင်းနဲ့ပြောကြမှာတယ်။ဒီအကြောင်းတွေကိုနိုင်ငံတကာကလည်းသိမြင်နေပါတယ်။ကျမနဲ့ဆက်သွယ်စကားပြောခွင့်ရတဲ့သူတိုင်းကအစိုးရကလူ့မဲ့အပြောင်းအလဲကိုစောင့်မနေဘဲသူတို့ရဲ့မိသားစုဝင်တွေအတွက်နီလာအမျိုးမျိုးနဲ့လုံလို့ရသမျှလုံနေကြတာကိုတွေ့ရပါတယ်။ကျမအနေနဲ့မြန်မာနိုင်ငံအရေးကိုနှစ်ပေါင်း30လောက်လေးလာခဲ့တဲ့နေရာမှာလေးစားစရာအကောင်းဆုံးကတော့အနိုင်မခံအရှုံးမပေးတဲ့စိတ်ဓာတ်နဲ့ရှေ့ကိုခီးဆက်နေကြတဲ့မြန်မာပြည်သူတွေရဲ့စိတ်ဓာတ်ပါပဲရှင်။ Creativity and resilience that I have respected for 30 years.